ဖဲရဖန်မန်လေးကိုအပီနာစင်တာရဲတော့ရှင်ပြီးပါပြည်သူများအားလုံးကိုမင်္ဂလာပါလို့ဥစွာပြမနောက်ခွန်ဆက်သားပါရခင်ဗျာကျွန်တော်ကတော့ဖဲရဖန်မန်လေးမှမော်တော်ညဖြစ်ပါရခင်ဗျာပြီးပါပြည်သူများခင်ဗျာအဲလူမျိုးစုတော်လိုင်းအဖွဲ့အစည်းများ IRS ဆိုများအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနနဲ့ပြည်သူကာကွယ်ရေးတပ်မတော် PDH တို့ပါဆိုရင်တော်လိုင်းနှစ်နှစ်ကျော်သုံးနှစ်ကာလအတွင်းမှာပဲရန်သူစေအုပ်စုကြောက်တူးတုံစီပြီးတော့တီတူအပေါင်းရှင်လန်းတက်ကြစီပွဲအောင်ပွဲအဆက်ဆက်အနိုင်ယူခဲ့ကြပါရယ်ရန်သူစေအုပ်စုဟာထိုးစစ်ကနေခံစစ်ကိုပြောင်းလဲနေရပြီး EURO PDF တပ်ပေါင်းစုတွေဟာလည်းခံစစ်ကနေထိုးစစ်အနေအထားကိုပြောင်းလဲခဲ့တာကိုလည်းဒီနေ့ဒီချိန်ထိမျှဝါထင်ထင်သိမြင်ရမှာပါဒီနေ့မှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာန MOD ရဲ့သူအတွင်းဝင်ဖြစ်တဲ့ကိုမောင်မောင်ဆွေနဲ့ပြေဆုံးမေးမြန်းပြီးတော့ပြည်သူတော်လှန်ရေးစစ်အခြေအနေများကိုမေးမြန်းတင်ဆက်သွားမှာဖြစ်ပါရခင်ဗျာဟုတ်ကဲ့ဆရာမောင်မောင်ဆွေမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါဟုတ်ကဲ့ပါအခုလိုတော်လိုင်းအလုပ်တွေမအားမလတ်တဲ့ဂျာကနေပြီးတော့ဒီကျွန်တော်မောင်တုံညရဲ့ဖေဒရယ်အင်တာဗျူးမှာလောက်ပြီးတော့ဖြေကြားပြီးတဲ့အတွက်ကျွန်တော်တို့ဖေဒရယ် FM Mali Why Not Do Why Not ဒါများရဲ့ကိုစားဥစားပြမကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ခင်ဗျ။ဟုတ်ကဲ့ဒီပထမအဦးဆုံးအနေနဲ့ပေါ့နော်ဒီနှစ်နှစ်ကျော်သုံးနှစ်ကာလအတွင်းလက်နက်ကင်တော်လိုင်းရဲ့အရေးကိုလည်းပထမအဦးဆုံးအနေနဲ့ပြောကြားပေးပါအောင်ခင်ဗျ။ဟုတ်ကဲ့ပါဒီကျွန်တော်တို့ညီမအနွေဦးတော်လှန်ရေးပေါ့နော်လက်နက်ကင်တော်လှန်ရေးနှစ်နှစ်ခွဲကာလကိုအခုအချိန်မှာတော့ရောက်ရှိလာပါပြီဆိုတဲ့အခါကျတော့ပထမတော့ကကျတော့ကျွန်တော်တို့ပြည်သူပြည်သားတိုင်းရင်းသားညီကောင်မောင်နှမတစ်ကြလုံးလူငယ်မျိုးဆက်တွေအားလုံးကရင်မကြီးနဲ့ပဲကျွန်တော်တို့ဒီမဟာလအာဏာသိမ်းတဲ့အချိန်မှာရင်မကြီးနဲ့တွန်းလှန်ခဲ့ကြတယ်ဆန္ဒတွေပြခဲ့ကြတယ်အဲ့ဆန္ဒပြတာတွေကိုစကားဆတွေကရဲရဲဆက်ဆက်နှိမ်နင်းခဲ့တဲ့အတွက်ကျွန်တော်တို့ပြည်သူတွေရဲ့သွေးတွေကနိုင်ငံအနှံ့မြို့ရွာတိုင်းမှာပဲကျွန်တော်တို့ဆုံးခဲ့ကြတယ်ဆိုတော့ကျွန်တော်တို့ကဆန္ဒပြတဲ့ဆန္ဒထုတ်ဖော်တာကိုပြည်သူတွေရဲ့တရားဝင်ဆန္ဒထုတ်ဖော်ခွင့်ကိုရဲရဲဆက်ဆက်နှိမ်နင်းတဲ့အခါမှာလက်နက်ကင်တော်လှန်မှရမယ်ဆိုတော့ဉာဏ်နဲ့ရှင်ပြီးတော့လက်နက်ကင်တော်လှန်ရေးကိုကျွန်တော်တို့စလုပ်ခဲ့ကြတာပေါ့နော်ဆိုတော့စလုပ်ခဲ့ကြတဲ့အချိန်မှာကျွန်တော်တို့ကတူမီးတို့တော့တို့ဆိုတာခင်မီပဲလက်နက်ပဲเนาะပြီးတော့ရရလက်နက်တွေကိုဆွဲခိုင်းပြီးတော့ကျွန်တော်တို့တွေစပြီးတော့တော်လှန်ခဲ့ကြတယ်အဲ့ဒီနောက်ပိုင်းမှာပြည်သူတွေရဲ့ပူပေါင်းပါဝင်အားထောက်ပို့အားနဲ့ကျွန်တော်တို့တော်လှန်ရေးကအစဉ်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 ကျွန်တော်တို့ဒီနှစ်နှစ်ခွဲကာလအတွင်းမှာအောင်မြင်မှုတွေရလာတာအခုချိန်ဆိုရင်ကျွန်တော်တို့ကခုခံတွန်းလှန်စစ်ကနေပြီးတော့ထိုးစစ်တွေဆင်နေနိုင်ပါပြီဆိုတော့အဲ့ဒီအချိန်တုန်းကဆိုရင်ကျွန်တော်တို့ပြောတဲ့စကားတွေကျွန်တော်တို့ကိုယ်တိုင်ကိုသက်သက်ခံနာတဲ့စကားတွေရှိပါတယ်။ဘာတွေလဲဆိုတဲ့အခါကျတော့တတိရှိတဲ့ကောင်လမ်းမထွက်ခဲ့ကောင်အကုန်လုံးကိုပြစ်မယ်ကွာဆိုတဲ့ကောင်လေး။ခစ်ကိုပြောင်းအောင်ခေါင်းကိုပြစ်မယ်ဆိုတဲ့ကောင်လေး။ကျွန်တော်တို့ပြည်သူတွေကိုရဲရဲစက်စက်ကိုပြစ်ခဲ့ကြ။ကဲကျွန်တော်တို့ပြည်သူတွေကညံနဲ့ရှင်ပြီးလှုပ်တဲ့တော်လှန်ရေးပြည်သူတွေရဲ့ထောက်ပို့အားပူပေါင်းပြီးတော့လုတ်တက်တော်လိုင်းနှစ်နှစ်ခွဲကာလအချိန်မှာအဲ့လိုပြောခဲ့တဲ့ကောင်တွေကအခုချိန်မှာတပ်ပြင်ကမထွက်ရဲပဲနဲ့တပ်ထဲမှာပဲခံစစ်စည်းတွေပြင်ပြီးတော့ကျင်းတွေတူပြီးတော့ကြွက်တွေလိုနေရတဲ့ဘဝသူတို့တပ်တွေကိုဆိုရင်လည်းလာတဲ့လမ်းတွေအကုန်လုံးပိတ်ဆို့ပြီးတော့ခံစစ်ကိုပြင်နေရတဲ့ဘဝကျွန်တော်တို့ပြည်သူတွေကအခုချိန်မှာထိုးစစ်ဆင်ပြီးတော့အောင်ပွဲအလီလီရနိုင်နေတဲ့ဘဝကိုကြောက်နေပါဘူးအဲ့ကြောင့်တော်လန်ရေးရဲ့အရွေးကဒီတစ်နှစ်ခွဲကာလအတွင်းမှာဘယ်နိုင်ငံဘယ်မှာမှမရှိဘူးခဲ့တဲ့အရွေးကိုပြည်သူတွေရဲ့စုပေါင်းအားနဲ့ရနေပါပြီလို့ပြောချင်ပါတယ်။အောင်ပွဲတွေအများကြီးရနေပါပြီလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာအဲကျွန်တော်တို့ဒီ PDF တက်တွေ local PDF တက်တွေရဲ့အောင်ပွဲတွေစတိုက်ရနေတာကိုတွေ့ရပါတယ်ဒီစေရေးအောင်ပွဲတွေဟာပြည်သူတွေရဲ့ထောက်ကူမှုကြောင့်အဓိကအောင်နိုင်တာဆိုရင်လည်းမမပါဘူးပြည်သူလူထုရဲ့အခမ်းအနားကိုလည်းဆရာအနေနဲ့ဆွေးနွေးပြပါအောင်ခင်ဗျာဒီတော်လှန်ရေးကိုယ်တိုင်ကကိုလေဘုသူတော်လှန်ရေးမဟုတ်ပြည်သူတွေရဲ့တော်လှန်ရေးပြည်သူတွေကသူတို့ရဲ့ကိုယ်ပိုင်ရထိုင်ခွင့်အခွင့်အရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်လွတ်လပ်ခွင့်ကိုအာဏာယူတွေကသိမ်းယူပါတယ်အဲ့ဒါကြောင့်အဲ့ဒီအာဏာယူတွေလက်ထက်ကနေပြီးတော့ကျွန်တော်တို့ပြည်သူတွေကိုယ်ပိုင်တိုက်ယူတာဒါပြည်သူတော်လှန်ရေးဆိုတော့အဲ့ပြည်သူတော်လှန်ရေးမှာဆောင်းတော်ပြောတဲ့ local PD ပြည်သူကာကွယ်ရေးအဖွဲ့တွေဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေ
တိုင်းရင်းသားအဖွဲ့တွေအားလုံးဒီပြည်သူစည်းရမ်းထဲမှာပါတယ်ဆိုတဲ့ခါကျတော့ဒီတော်လှန်ရေးဒီပြည်သူတော်လှန်ရေးဖြစ်တဲ့အတွက်ဒီပြည်သူတွေကစောရပြောသလိုလက်နက်ကင်တော်လှန်နိုင်တဲ့အခမ်းအနားလည်းတော်လှန်တယ်ထောက်ဖို့ပေးနိုင်တဲ့အပိုင်းကလည်းထောက်ဖို့တယ်ပြည်တွင်းမှာလုံထိုင်ကင်ထိုင်တဲ့ကိစ္စတွေတလုံးတော့ပြီးခဲ့တဲ့ရပိုင်းတော့ဆိုရင်ကျွန်တော်တို့ခေါင်းဆောင်ရဲ့မွေးနေ့မှာတော့ပန်းသပိတ်တွေလှုပ်တယ်စေအနာရှင်ကိုမကျေနပ်ကြောင်းမကြက်မကြိုက်ကြောင်းနီးမျိုးစုံနဲ့ပြပြီးတော့ဟောကျွန်တော်တို့လုပ်နေတာလဲဒါတော်လှန်ရေးပဲဒီခါကျပြည်သူအားလုံးအဓိကပါတဲ့အတွက်ဒါပြည်သူတော်လှန်ရေးပြည်သူရဲ့အရေးပါမှုကဘလောက်ထိအရေးကြီးလဲဆိုရင် 100% ဒါပြည်သူတို့ရဲ့ထောက်ပံ့မှုပြည်သူတို့ရဲ့တိုက်ခိုက်မှုပြည်သူတို့ရဲ့ပူးပေါင်းအားနဲ့ဒီကာကွယ်ရေးအဖွဲ့ဝင်တွေဒီပင်လင်းပြည်သူဖြစ်တဲ့အတွက်ဒါပြည်သူရဲ့အခမ်းအနားတရားရဂိုင်းတို့အရေးကြီးပါတဲ့ပြည်သူတော်လှန်ရေးလို့ပြောချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီအခုဆိုရင်နိုင်ငံတော်မှာလူမျိုးစုတော်လှန်ရေးအဖွဲ့အစည်း ERO နဲ့ PDF ပြည်သူ့ကာကွယ်ရေးပေါ့နော်ဒီတပ်မတော်တပ်ပေါင်းစုတွေဟာဘယ်လောက်ထိစိုးမိုးနိုင်စိုးမိုးထားနိုင်ပြီလဲခင်ဗျာဒါလေးလည်းသိပြရစီပါခင်ဗျာဆိုတော့လေဟိုဆိုဘယ်လောက်ထိစိုးမိုးထားနိုင်နေပြီလဲဆိုတော့အပိုင်းမှာပေါ့နော်ဟိုကျွန်တော်တို့ဒီတော်လှန်ရေးရဲ့အစမှာတော့ဆိုရင်ဆိုတော့တော်တော်ကျွန်တော်တို့ကစကားစားတွေကိုတိုက်ထုတ်နိုင်ဖို့ဆိုပြီးတော့နှီးဆက်တဲ့တိုင်းရင်းသားအဖွဲ့အစည်းတွေစီကိုသွားပြီးတော့တိုင်းရင်းသားတော်လှန်ရေးသမားတွေစီသွားပြီးတော့ပူးပေါင်းပြီးတော့ကျွန်တော်တို့စစ်ပညာတွေသင်တယ်။အဲ့ရနေပြီးတော့ကျွန်တော်တို့ကတိုင်းရင်းသားမဟာမိတ်တွေနဲ့မဟာမိတ်ဖွဲ့ပြီးတော့ပူးပေါင်းပြီးတော့တိုက်ခိုက်လာကြတာပေါ့နော်။တိုက်ခိုက်လာကြတဲ့အချိန်မှာအခုချိန်မှာဆိုရင်ဥပမာဆိုပြည်နယ်ပိုင်းဆိုင်ရာအရပြောမယ်ဆိုရင်ရခိုင်ပြည်နယ်တို့၊ကရင်ပြည်နယ်တို့၊ကယားပြည်နယ်တို့၊ချင်းပြည်နယ်တို့ပေါ့နော်။ဆိုအဲ့လိုပြည်နယ်မျိုးမှာဆိုရင်အုတ်ချိုရေးပိုင်းဆိုင်ရာကဒီနယ်မြေစိုးမိုးမှုပိုင်းမှာဆိုရင်မျိုးပေါ်ကရုံသားလောက်တပိုင်းမှာတောင်သူကယူနီဖောင်းနဲ့ထွက်ရတဲ့အဖြစ်မဟုတ်ဘူးဆိုတော့အဲ့လိုပြည်နယ်တွေမှာဆိုကျွန်တော်တို့ကစိုးမိုးမှုတော်တော်များများကိုကျွန်တော်တို့ကဒါနယ်မြေစိုးမိုးမှုအပိုင်းကိုရနိုင်ပြီပေါ့နော်အဲ့လိုပဲရှမ်းတို့မွန်တို့ကချင်တို့မှာဆိုရင်လည်းကျွန်တော်တို့နေရစိတ်စိတ်မှာဟိုတိုက်ပွဲတွေကျွန်တော်တို့ပေါ်ဆောင်နိုင်နေပြီလက်ကနာရှိတယ်ရှမ်းမှာဆိုရင်လည်းမဟာမိတ်အဖွဲ့တွေအခုဆိုနောက်ပိုင်းဆိုရင်ကျွန်တော်တို့ SSPG တို့ကတော့လည်းတိုက်ပွဲပေါ်ဆောင်နေတဲ့အခါကျတော့ရှမ်းမှာလည်းကျွန်တော်တို့ဒါဟိုတချို့ဟို SS တချို့နေရာတွေကလွဲပြီးတော့ကျန်တဲ့နေရာတွေအားလုံးမှာတိုက်ပွဲပေါ်ဆောင်နေတဲ့အပိုင်းတွေရှိတယ်အဲ့လိုပဲတိုင်းဒေသကြီးတွေမှာကြည့်မယ်ဆိုရင်လည်းဥပမာဆိုရင်အဲတနင်္သာရီတိုင်းလိုနေရာမျိုးဆိုရင်အခုဆိုကျွန်တော်တို့ကပေးဆိုပြီးတော့လက်ဒီလမ်းတွေမှာကျွန်တော်တို့ဆက်ဆေးပြီးတော့နိုင်မျိုးစုံမှုအပိုင်းကိုကျွန်တော်တို့ဒါအပြည့်အဝရယူထားနိုင်တဲ့အပိုင်းကိုကျွန်တော်တို့ရောက်နေပြီဆိုတော့ဥမာဆိုရေးလို့မျိုးမှာဆိုရင်တို့တွေဒါအားလုံးနဲ့သိပြီးသားဖြစ်ပါလိမ့်မယ်ရုံးမြင်ကိုမထွက်ဖို့လို့ဟိုအားကိုတင်းကျပ်ပြီးတော့တို့မျိုးပြင်ကိုမထွက်ရဲတဲ့အတိုင်းကိုအထီကိုတို့တွေဖြစ်နေပါပြီဆိုတော့အဲ့လိုပဲကျန်တဲ့တိုင်းတွေပေါ့နော်ဥပမာဆိုမခွေးတိုင်းစကိုင်းတိုင်းဆိုရင်ကျွန်တော်တို့ကတော်တော်များများကိုထိန်းချုပ်နိုင်နေပြီလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဟို even ဒီပဲခူးတို့အင်အားဝတီတို့ဆိုရင်လည်းကျွန်တော်တို့ကဟိုအဲ့ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ရဲ့ဒီရုပ်သားပေါ့နော်တိုက်စစ်တွေကိုကျွန်တော်တို့အခုအချိန်မှာပေါ်လာနိုင်နေပြီဆိုတော့ဟိုနောက်ဆုံးတို့ရဲ့ခံစားတို့အဓိကထားတဲ့ရန်ကုန်မန္တလေးရှိမှနေပြီးတော့ရှိမယ်ဆိုတော့မန္တလေးလိုနေရာမျိုးမှာလည်းမန္တလေးပြည်သူကမန္တလေးအနာအထိကိုကျွန်တော်တို့ပြည်တော်ဝင်စီမံကိန်းတွေနဲ့လုပ်ပြီးတော့တိုက်ပွဲတွေပေါ်ဆောင်နေတာအခုဆိုတိုက်ပွဲသတင်းတွေလည်းအများကြီးသိနေတာဖြစ်မှာပါအောင်ပွဲတွေလည်းအများကြီးရနေပါအဲ့လိုပဲနေရန်ကုန်ရန်ကုန်မှာဆိုလဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့တွေဖွဲ့ပြီးတော့ဟိုပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့နဲ့ရန်ကုန်ရဲ့နယ်စပ်အနားတပ်အနားသတ်ကြီးတွေတပိုက်ကိုကျွန်တော်တို့ကဒီတိုက်ပွဲပေါ်ဆောင်မှုရေလုံနိုင်နေပြီဖြစ်တယ်လို့မြို့တွင်းမှာလည်းမြို့တွင်းတိုက်ပွဲကျွန်တော်တို့ဒါရန်ကုန်မှာဆိုလဲဒါအများအပြားလုံနိုင်နေပါပြီဆိုတော့နောက်ဆုံးသူတို့ခံစားပြနေပြီးတော့လို့နေရမျိုးနေပြီးတော့လို့နေရမျိုးမှာတော့နေပြီးတော့ရဲ့အဆက်လဲဝေးတန်အောင်ဒီဘက်အဆက်တွေရှိတယ်။အဲ့ဒီအဆက်တွေမှာဆိုကျွန်တော်တို့အခုနောက်ပိုင်းကိုနေတိုင်းနီးပါးကိုတိုက်ပွဲတွေပေါ်ဆောင်နေနိုင်ပါပြီ။အဲတိုက်ပွဲတွေပေါ်ဆောင်နေနိုင်ဘူးပေါ့နော်။ဆိုတော့ပြည်နယ်တွေတိုင်းနဲ့ပြည်နယ်14ခုမှာဘယ်နေရာမှသူတို့အကြအလန့်မရှိတော့ပါဘူး။ကျွန်တော်တို့ကဒီတိုက်ပွဲပေါ်ဆောင်နိုင်မှုကွက်ပြင့်နေပြီးတော့ကိုကျွန်တော်တို့ကဒါတနိုင်ငံလုံးမှာတိုက်နိုင်နေပြီဖြစ်တဲ့အတွက်ဟိုစုံမမှုရာဂိုင်တို့အနေနဲ့ဆိုဘယ်လိုပြောရမလဲဆိုတဲ့ခါကျတော့ဟိုမြို့ကြီးတွေသူတို့ရဲ့ရုံးတွေကလွဲပြီးရင်အုတ်ချိုရရန်တရားကဒီနေ့ထဲမှာကိုတိတိတတကြီးကိုသူတို့ရဲ့ရန်တရားပြတ်ပြားပြီးတော့ကျွန်တော်တို့တွေကပြည်သူအုတ်ချိုရအဖွဲ့တွေကအစားထိုးပြီးတော့
လုံးနိုင်နေတဲ့ကဏ္ဍကိုအများကြီးတွေ့လာပါတယ်ဆိုတော့ရာဂိုင်နှုန်းအပြင်ဆိုတာတက်ကိုအုပ်ချုပ်ရေးသူတို့ရဲ့ဉာဏ်တရားတွေပြပြပြီးတော့ကျွန်တော်တို့ရဲ့ဉာဏ်တရားတွေကနေရာတော်တော်များများမှာရန်ကုန်မန္တလေးနေပြည်တော်ကလည်းပြီးတော့ဂျန်နဲ့တော်တော်များများမှာကျွန်တော်တို့ဉာဏ်တရားတွေပါဖအဖွဲ့တွေပြည်သူ့ကာကွယ်ရေးအဖွဲ့တွေကဝင်ပြီးတော့နေရာယူနိုင်ပါပြီလို့ပြောစေပါတယ်ဗျ Okay ပါခင်ဗျာဒီ2023ခုနှစ်စေုပ်စုအတွက်ပေါ့နော်အဆုံးသတ်နှစ်လို့ UNG ကနေပြီးတော့ကြေကျော်ထားတာကိုတွေ့ရပါတယ်ဒီသူတွေကလည်းအရင်မျှော်လင့်ထားကြပါတယ်ဒီတချို့လေးလာသူတွေကတော့မဖြစ်နိုင်ဘူးလို့ပြောနေကြတာလည်းတွေ့ရပါတယ်ဒီပုံမှန်လေးဆရာအနေနဲ့ဆွေးနွေးပေးပါအောင်ခင်ဗျာဟုတ်ဟုတ်တော်တော်လေးအဲ့မိကွန်းနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့တော်တော်လေးကိုဟိုဒါဟိုပြည်သူတွေရဲ့ဟိုသိကျင်စောလဲများတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလေပဂတိ reality ပေါ့နော်အမှန်တရားကိုကျွန်တော်တို့ကဒါအနည်းဆုံးသုံးသပ်ပြီးတော့လက်ခံနိုင်မှုလိုပါတယ်။2023ဒီတိဒါထင်ရှားတဲ့အရွေးဖြစ်ရမယ်လို့ဆိုလိုပါတယ်။ဆိုတော့2023မှာတိဒါထင်ရှားတဲ့အရွေးကမရှိဘူးလား။တိဒါထင်ရှားတဲ့အရွေးတွေက2023မှာဆိုရင်အများကြီးပါပဲ။ကျွန်တော်တို့ခုခံတွန်းလှန်စစ်ကနေပြီးတော့ထိုးစစ်တွေဖြစ်လာတယ်။နော်။ထိုးစစ်တွေကိုကျွန်တော်တို့စနိုင်တယ်။အရင်တော့သူတို့ကြွေးကြော်ခဲ့တယ်လမ်းမတတိရှင်ထွက်ခဲ့ကြဆိုတဲ့ကောင်တွေအခုတိုင်ရင်တတ်တဲ့ကနေအပြောင်းမထရဲတော့ဘူးရှေ့တန်းဒီဘယ်နေရာမှာလဲစကားဆရတဲ့တိုင်ရင်ထဲမှာနေရင်လဲရှေ့တန်းကရုတ်ချင်းတွေတူပြီးတော့ပုံနေရပြီပွေးတယ်လို့ပုံနေရတိုင်ရင်ပြင်မကိုထွက်ရင်လဲရှေ့တန်းတိုင်ရင်ထဲမှာနေတဲ့နေရင်လဲအပေါ်ကမိုးမောင်းနေပြီးတော့ကျွန်တော်တို့ကလေးတွေရဲ့ drone တွေရဲ့ဘုံးသီးတွေကျဲမှာကြောက်နေရအပြင်ကိုထွက်တယ်ဆိုရင်လဲကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကလာတိုက်မှာကြောင်းနေရပြီ။ဆိုတော့ခါကျဆိုတော့ဒါကအင်မတန်ကြီးမားတဲ့အရွေးပါ။ကမ္ဘာနိုင်ငံတွေရဲ့စေတမိုင်းတွေမှာလည်းရှင်ကြီးကြပါ။ရှာကြည့်ကြပါ။ကျွန်တော်တို့နိုင်ငံလောက်ကျွန်တော်တို့ပြည်သူတွေလောက်ဒီအရွေးကိုတွန်းနိုင်တဲ့အရွေးအင်မတန်ရှားပါတယ်။နောက်တစ်ခုကဒါကကျွန်တော်ရုပ်ပိုင်းဆိုင်ရာကျွန်တော်တို့ရဲ့စိုးမိုးနိုင်မှုပေါ့နော်။ရုပ်ပိုင်းဆိုင်ရာအောင်နိုင်မှုအဲ့ဒါပို့ပြီးတော့အရေးကြီးတယ်စိတ်ပိုင်းဆိုင်ရာအောင်နိုင်မှုကြည့်ကြပါ။ကျွန်တော်တို့ပြည်သူလူထုတက်ရလုံးသူတမတော်သားရဲ့တရားလုံးပြည်သူ့ကာကွယ်ရေးတမတော်သားရဲ့တရားလုံးတော်လှန်ရေးအဖွဲ့ဝင်အားလုံးကစိတ်ဓာတ်တက်တက်ကြွကြွနဲ့ကျွန်တော်တို့ငခိုးတော့ကလည်းပဲကျွန်တော်တို့အောက်ကနေပြီးရင်မကြီးနဲ့တိုက်ခဲ့ရတာစိတ်ဓာတ်စစ်စစ်ရငါတို့နိုင်နေပြီငါတို့နိုင်တော့မယ်ဆိုလဲအောင်စိတ်နဲ့ကျွန်တော်တို့တိုက်ခဲ့ကြတာအခုကျွန်တော်တို့စိတ်ဓာတ်စစ်စစ်စိတ်ဓာတ်ကအမြင်ကြီးမှရောက်နေနေစင်တာများအောင်ဝဲတယ်အများကြီးရတန်းဘာမှမရှိတဲ့ပြည်သူတွေကိုတနတ်ကြီးတွေနဲ့ပြစ်ခဲ့တဲ့ကောင်တွေအခုချိန်မှာဆိုရင်ဒီကြမ်းထဲမှာပုံနေရတဲ့ဘဝငါစစ်သားပါလို့မပြောရတဲ့ဘဝဟုတ်တယ်နော်ငါစစ်သားသားသမီးပါလို့မပြောရတဲ့ဘဝဘယ်မှာတာဝန်ထမ်းဆောင်နေပါတယ်လို့မပြောရတဲ့ဖြစ်ကိုသူတို့ရဲ့စိတ်ဓာတ်တွေကအောက်ဆုံးကိုကျသွားပါဘူးဆိုတော့ဒီ2023မှာတိသထင်ရှားပါတယ်ကျွန်တော်တို့နှစ်ပိုင်းရှိပါတယ်စိတ်ဓာတ်ပိုင်းဆိုင်ရာအရာကျွန်တော်တို့အမြင့်ဆုံးမှာကျွန်တော်တို့သူတို့ကိုအများကြီးကျွန်တော်တို့စိုးမိုးထားနိုင်နိုင်ပါပြီစိတ်ဓာတ်ပိုင်းဆိုင်ရာမှာလုံးဝအသာသေးရပါပါပြီနိုင်နေပါပြီအဲ့လိုပဲ physical ဖြစ်တဲ့မြေကြီးမှာလည်းခုခံတုံးလန့်စစ်ကနေပြီးတော့ထိုးစစ်တွေစင်လာနိုင်ပြီးနေတိုင်းစခန်းတွေသိမ်းလာနိုင်ပြီးတဲ့အခြေအနေကိုရောက်နေပါပြီဆက်ပြီးတော့ဒီနေရာမှာထားလောင်းပြီးပြောကြင်ပါသေးတယ်မြို့တွေရွာတွေသိမ်းလို့မရဘူးလားအခုချိန်မှာပုံမှန်လည်းပြောမယ်ဆိုရင်ရတဲ့အခြေအနေကိုရောက်နေပါဒါပေမဲ့ကျွန်တော်တို့ရဲ့စေရေးမဟာဗျူဟာအရာသိမ်းလိုက်ပြီးဆိုရင်တော့သူတို့ကလေရင်နေနဲ့ဘုံကျဲမယ်အမြောက်ကြီးရဲ့ရန်တိုင်းပြီးတော့ပြင်မယ်အဲ့လိုလုတ်တဲ့အခါမှာပြည်သူတွေပဲကျွန်တော်တို့ကမျက်နာမှာမှုမဟာဗျူဟာအရာကျွန်တော်တို့ကပတ်မဟာဗျူဟာရဲ့အနားတွေကိုပတ်ဝန်းရံပြီးတော့ဖြိုတဲ့ဗျူဟာကိုလုံနေတဲ့အတွက်ဟိုစောစောကပြောသလိုပေါ့နော်2023ခုနှစ်ဟာစိတ်သက်ပိုင်းဆိုင်ရာအရာတော့စိတ်စိတ်အုပ်စုကလုံးဝအဆုံးသတ်သွားပါပြီကျွန်တော်တို့ပြည်သူတွေကလုံးဝအပြည့်အဝကိုနိုင်နေပါပြီရုပ်ပိုင်းဆိုင်ရာအရာကတော့ဒါအင်မတန်ခက်ခဲတဲ့အလုပ်ဆိုတာလဲဒါတော်လိုင်းဘက်တော်သားတိုင်းပြည်သူတိုင်းသိပါတယ်အဲ့ဒီအတွက်ကတော့နောက်တစ်ဆင့်ကိုသွားဖို့ကတော့နည်းနည်းလေးလိုသေးတယ်လို့ဖြေရှင်းပါတယ်ဗျဟုတ်ကဲ့ပါခင်ဗျာဒီလေချောင်းတိုက်ခိုက်မှုဟာစစ်အုပ်စုရဲ့အဓိကလက်နက်ဖြစ်နေပါတယ်ပြည်သူလူထုကလည်းဒီလေချောင်းရံကြပါတော့ကြီးလန့်ဆာဆာဖြစ်နေရပါတယ်စီအုပ်စုရဲ့လေချောင်းရံဆွဲကိုတံပြန်နိုင်ဖို့နှီးဆက်နေပြီလားဒါလေးလည်းသိပြစီပါခင်ဗျဆိုတော့ဟိုဒါကလည်းစီအုပ်စုရဲ့ view ပါပါနေပြင်းမှာကျွန်တော်တို့ရှင်ပြီးတော့မတိုက်နိုင်တော့ဘူးရှင်တိုက်ဖို့လည်းရှင်တိုက်တိုင်းလည်းသူတို့ရှုံးနေတယ်စိတ်တပိုင်းဆိုင်ရာအရာလည်းအင်မတန်ပြပြနေတဲ့အခါကျတော့
ဒေချောင်းနဲ့စိတ်ရသောမှုတွေကိုကျူးလွန်တယ်။ကျူးလွန်ခြင်းအကြောင်းရင်းကတော့အဓိကအကြောင်းရင်းကတော့ပြည်သူတွေကိုကြောက်သွားအောင်ဆိုပြီးတော့လုပ်တာပါ။ပြည်သူတွေကိုကြောက်သွားအောင်လုပ်မယ်။ပြည်သူတွေကြောက်တဲ့အခါကျမှပြည်သူတွေကကြောက်ပြီးတော့ဟိုပြည်သူကကွယ်ရေးတပ်မတော်သားတွေနဲ့ဟိုစိတ်ဓာတ်ပိုင်းဆိုင်ရာရသော်တော်လောက်ကောင်းဟိုအထောက်ပံ့ပိုင်းဆိုင်ရာရသော်တော်လောက်ကောင်းဝေးကွာသွားမယ်ဆိုတဲ့သူတို့ရဲ့အောက်တန်းကျယုံမှလာတဲ့အကြံစီတွေနဲ့ပြည်သူတွေကိုသူတို့ကအဓိကထားပြီးတော့ဒါလေချောင်းနဲ့ဒါရစစ်ရဆုံးမှုတွေကျူးလွန်နေတာတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူတွေကဟိုလုံးဝကိုသူတို့ထောင်နဲ့ထောင်ချောက်ထဲကမဝင်တလို့ပို့ပြီးတော့တော်လိုင်းရင်မှပူပေါင်းပါဝင်စိမ့်နဲ့ဥပပေါင်းပါဝင်လာခဲ့ကြတာပို့ပြီးတော့ကိုစဉ့်စဉ့်ခံနိုင်လာခဲ့ကြတာကိုလည်းအထင်ရှားတွေ့မြင်ရပါတယ်။အညာမှာဆိုရင်လည်းဒါအားလုံးပါပဲကျွန်တော်တို့ဟိုဟိုဒါရဲဘော်ရဲဘက်တွေလည်းအသိပါပဲဒီနေ့ကျဲတယ်နောက်နေ့ကိုပြန်ပြီးတော့ထူထောင်တယ်အဓိကစစ်အာဏာရှင်ကြာဆုံးမှုပဲလုပ်ပေးကြပါဆိုပြီးတော့ပြည်သူလူထုကနော်ဟိုတောင်းဝိုင်းပြီးတော့တောင်းဆိုပြီးတော့တော်လိုင်းရင်းမှာလည်းပါဝင်နေကြတယ်အခန့်ကဏ္ဍတွေဒါအားလုံးနဲ့ဒါမိဖုရားတွေမှာလည်းသိပြီးသားဖြစ်မှာဖြစ်ပါလိမ့်မယ်ဆိုတော့ဟုတ်ပြီအဲ့လိုစစ်အာဏာရှင်တွေစစ်ရဆုံးမှုကျူးလွန်တဲ့ကိစ္စမှာဒေချောင်းပဲလုပ်နိုင်လို့ပဲတိုင်းနိုင်စွာကသူတို့ဆိုတာဒေချောင်းပဲနဲ့ပဲတိုင်းနိုင်တော့ပဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီကကွေးဝန်ကြီးဌာနအနေနဲ့ကတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေအနေနဲ့ကဒေသောင်းရံကာကွယ်မဲ့ကိစ္စတွေကိုအဓိကထားပြီးတော့ဆောင်ရွက်ပါတယ်ဒါပေမဲ့လည်းဒီဒေသောင်းရံကာကွယ်တဲ့လက်နက်ဆိုတာကလည်းကမ္ဘာရဲ့ဒီဥပဒေတွေအရကောနောက်တစ်ခါဟိုကျွန်တော်တို့မှာဝယ်ယူဖြစ်တည်နိုင်တဲ့ငွေအင်အားဗန္ဓာရေးအရကောအခက်အခဲအတားအဆီးအများကြီးရှိပါတယ်ဒါကကြောင့်ဒီနေ့ခင်မှာခင်မိတယ်အဲ့ဒါကြောင့်ဟိုပြီးခဲ့တဲ့ဟိုဒီပိုင်းနေတော့ဆိုရင်ကျွန်တော်တို့ရဲ့ဝန်ကြီးဥယျာဉ်မှုရောကိုမင်းကိုနိုင်ရောအချင်းကတော့ခေါင်းဆောင်ခင်ဗျားကိုခေါင်းဆောင်ပေါ်ဆောင်ဘိုင်းမျိုးစာဆောင်မတော့ရေးကြပါတယ်ဒီရက်ထက်မှလည်းပါပါတယ်ယူကရိန်းကိုပေးမဲ့ထောက်ပံ့ရဲ့1%လောက်တည်းရကျွန်တော်တို့တွေလက်နဲ့ကောင်းကောင်းဝယ်နိုင်ပြီးရင်အဲ့လေရင်အကုန်လုံးကိုကျွန်တော်တို့ကပြစ်ချလို့ကိုရနိုင်ပါတယ်ဆိုတော့ပြောပြောတော့ဒါကျွန်တော်တို့လူကြီးတွေကဒါ international ကို message ပေးတာပါဆိုတော့ဒီလေချောင်းပြည့်လေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကအခက်ခဲလေရင်ပြည့်မဲ့ပစ္စည်းတွေမဆိုင်တွေ rocket တွေဝယ်ဖို့အခက်ခဲရှိတယ်ဈေးကြီးတဲ့အတွက်ငွေကြေးရလဲကျွန်တော်တို့ကလောလောဆယ်မတတ်နိုင်ဘူးဆိုပေမဲ့လည်းတချို့တိုင်းရင်းသားဒေသတွေမှာဆိုအခုဆိုရင် point 5လို့ကောင်မျိုးတော့တဏ္ဍမျိုးတွေရလာပါပြီဆိုတဲ့ခါကျတော့အဲ့ဒါလည်း implant အကျိုးရှိပါတယ်အခု point 5ရှိပြီပြောတဲ့အတွက်ကရင်နီမှာဆိုရင်တော့ကျွန်တော်တို့တိုက်တောင်ပိုင်းဘက်တွေမှာရောဟိုးဘက်မြောက်ပိုင်းတချို့နေရာတွေမှာရော high ski တွေနဲ့သူတို့တောင်မလာရဲတော့ပါဘူးဆိုတော့ jet fighter နဲ့ပဲအခုကျဲတဲ့လုပ်ငန်းတွေကိုဒါဒီကောင်တွေစစ်ရသောမှုတွေဆက်လက်ပြီးတော့ကျူးလွန်နေတာရှိပါတယ်ဒါပေမဲ့အဲ့လိုကျူးလွန်ခြင်းဒီကောင်တွေလေချောင်းသုံးခြင်းပြင်ပြင်လျင်အတိုင်းအတာရှိပါတယ်ဗန္ဓာငွေရသူတို့မှလည်းအင်မတန်ကုန်ကျတဲ့အတွက်အတိုင်းအတာတစ်ခုထိပဲသုံးဆနိုင်ပါလိမ့်မယ်အခုဆိုစီးပွားရေးရလဲဟိုဗန်တွေကိုပိတ်ဆို့လိုက်တဲ့အတွက်နိုင်ငံသားငွေရလန်းကလည်းဒါတော်တော်လေးကိုသူတို့စီမှာရော့ပါလာပါပြီဆိုတဲ့ခါကျတော့ရှေ့လျှောက်လဲလေချောင်းနဲ့လုံနိုင်ဖို့ဆိုတာသူတို့စီမှာလည်းအကန့်အသတ်ရှိလာမှာဖြစ်တယ်လို့ကျွန်တော်တို့ကလည်းလေရင်လေချောင်းအန်ရကိုကာကွယ်ဖို့အတွက်လည်းပစ္စည်းတွေကိုဒါစူးစမ်းဆောင်ရွက်နေရဖြစ်တဲ့အတွက်အချိန်မှာတော့ကျွန်တော်တို့သူတို့လေချောင်းကစုံမှုကိုလုံးဝထုတ်ချနိုင်လောက်တဲ့အထိလဲစူးစမ်းဖို့အစီအစဉ်ရှိပါတယ်သူလည်းစူးစမ်းနေပါတယ်ဟုတ်ကဲ့ပါခင်ဗျာPDF တက်တွေဟာချင်းော common အောက်ကနေကုတ်တော့ contact တွေကိုလိုက်နာကျင့်သုံးနေရတာကျင့်သုံးနေရပါတယ်ဒါပေမဲ့တချို့သောပကဖပါလဖ PDF နဲ့ local PDF တွေဟာကျင့်ဝတ်စည်းကမ်းတွေကိုမလိုက်နာဘဲနဲ့လူခွေချုပ်ဖောက်မှုတွေအကျူးလွန်နေရတာကိုတွေ့ရပါတယ်နိုင်ငံရေးအတွေးခေါ်မရှိရင်လက်နက်ကင်တက်ဟာဓမြတတပဲဆိုရက်နမီကျော်အစုအမိန့်တွေလည်းရှိတာမို့ဒီကိစ္စတွေအပေါ်မှာလည်းဘလို့ကင်တွယ်နေလဲဆိုတာလေးလည်းပြည်သူလူထုသိသွားအောင်ကြားအနေနဲ့ဒါဆွေးနွေးပြပါအောင်ခင်ဗျဆိုတော့တော်လိုင်းရေးအစမှာဆုံးမပြောလို့ပြည်သူတော်လိုင်းရေးဖြစ်တဲ့အတွက်ပြည်သူတွေကအလွှာအသီးသီးကဘောင်းဆောင်ကပြည်သူတွေကနိုင်ငံလက်နက်တွေနဲ့ဆွဲကင်ပြီးတော့တော်လန်ခဲ့ကြတယ်။အဲ့ဒီမှာပြည်သူတွေကတခါထပ်ပြီးတော့ထောက်ပို့ပေးကြတဲ့အခါကျတော့ပြည်သူတွေကနောက်ပိုင်းကိုတော်လန်ရေးမှာအစားနဲ့စာရင်ပို့ပြီးတော့အဆင်မြင့်နဲ့တော်လန်တွန်းလန်လာနိုင်တဲ့အခြေအနေတွေကိုရောက်လာကြတာပေါ့။ဆိုတော့အဲ့ဒီမှာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်း COC အောက်ကိုရောက်ဖို့ဆိုပြီးတော့စူးစီးပြီးတော့ဒါဒီ RDF တွေနဲ့လည်းလုပ်ကန်ဆောင်ရွက်နေတာရှိပါတယ်။ဒါပေမဲ့လည်းဟို
ပြောဒီတမ်းမဲ့လည်းတချို့အဖွဲ့အစည်းတွေကြတော့လက်ရှိမြေပြင်အခြေအနေအထားအရာကိုကျွန်တော်တို့ဝန်ကြီးဌာနရဲ့လုပ်ပေးနိုင်စွမ်းအကန့်အသတ်အရာကိုကဟိုအားလုံးကို COC အောက်ထဲကိုကြိုင်းနဲ့ဆက်သွင်းဖို့ဆိုတာအခက်အခဲရှိပါတယ်။ဒါကကြောင့်အဲ့လိုပဲကျွန်တော်တို့ဝန်ကြီးဌာနအောက်ထဲမှာကိုလောလောဆယ်ဟိုတန်ရင်းတပ်ဖွဲ့ဆိုရင်300ကျော်လောက်ရှိပါတယ်။ပြီးတော့ပါကဖားရည်တော့250ကျော်လောက် COC အောက်ထဲမှာဝင်နေတာရှိပါတယ်ဆက်ပြီးတော့ဝင်ဖို့ဆိုပြီးတော့ဟိုကမ်းလှမ်းထားတဲ့အဲဒီဟို ADF တွေ local လက်နက်ကင်တပ်ဖွဲ့တွေပေါ့နော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလည်းအများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ကအဲ့ဒီအဖွဲ့အစည်းတွေကိုကျွန်တော်တို့ကဒီလိုအပ်တဲ့အချက်အလက်တွေစီစစ်တဲ့လုပ်ငန်းစဉ်တွေပြီးတော့ဟိုဒီနေရာဒေသပေါ်မူတည်ပြီးတော့ဒါခွဲဝေချထားတဲ့လုပ်ငန်းစဉ်တွေရှိပါတယ်ဆိုတော့အားအရာကိုလည်းစီစစ်ဆောင်ရွက်နေရတယ်ဖြစ်တဲ့အတွက်ဆောစောပြောခဲ့လို့ပေါ့နော်အားလုံးကိုအပြိုင်နဲ့သက်ဒီ COC အောက်ထဲကိုရောက်ဖို့အတွက်မဖြစ်နိုင်ပါဘူးဆိုတော့ RDF တွေအနေနဲ့ကလည်းဟိုတချို့ဟိုတိုင်းမှာစကိုင်းတိုင်းလိုနေရာမျိုးမကွေးလိုနေရာမျိုးမှာဆိုရင်ဒီ local ဒီပြည်သူ့ကာကွယ်ရေးအဖွဲ့တွေကအင်မတန်ကိုများပါတယ်တမျိုးတရားထဲမှာကိုလည်းအဖွဲ့အစည်းအများကြီးရှိတယ်ဆိုတဲ့ခါကျတော့သူတို့ကရဲ့အဓိကအချက်ကပါလဲဆရာနာတိန်းနာကိုမကြိုက်ဘူးသူတို့ရဲ့ဒီမိုကရေစီအခွင့်အရေးဆုံးရှုံးသွားတာကိုမကြိုက်ဘူးဆိုတော့ဒီမိုကရေစီမြန်နိုးစိတ်နဲ့တော်လှန်ခဲ့ကြပြီမဲ့လေနေရာဒေသအခြေခံအကြောင်းရင်းတွေကွဲပြီးပေါ်မူတည်ပြီးတော့စိတ်ခံစားချက်ပေါ်မှာမူတည်ပြီးတော့ဒီရာဇဝမှုလေးတွေကျူးလွန်ခဲ့တဲ့ကိစ္စလေးတွေလည်းရှိပါတယ်ဆိုတော့အဲ့ဒီကျူးလွန်ခဲ့တဲ့ကိစ္စတွေအပေါ်မှာလည်းကျွန်တော်တို့အနေနဲ့ကဒီဝန်ကြီးဌာနအနေနဲ့ကဘာလို့တလဲဆိုတဲ့ခါကျတော့ဒီစိတ်စီတော်တိုင်းလိုင်းနာရမယ်ကျင့်ဝတ်တွေကိုကျွန်တော်တို့ရေးဆွဲထားတာရှိတယ်။အဲ့ဒီကျင့်ဝတ်တွေကိုလိုင်းနာနိုင်ဖို့လည်းကျွန်တော်တို့ကစီကြက်တယ်၊ထပ်မံပြီးတော့ကိုကဲအစင်းစင်းကိုကဲတာရှိတယ်။အဲ့လိုပဲ local PDF တွေကိုလည်းဒီစစ်စီတော်တွေလိုင်းနာရမယ်ကျင့်ဝတ်တွေကိုကျွန်တော်တို့ကဖြန့်ဝေပြီးတော့လိုင်းနာနိုင်ဖို့တက်ဆိုင်တဲ့မျိုးနယ်အုပ်ချုပ်ရေးအဖွဲ့တွေရှိတယ်၊မျိုးနယ်ကာကွယ်ရေးအဖွဲ့တွေရှိတယ်။အဲ့ဒါနဲ့ညီနိုင်ဆောင်ရွက်ပြီးတော့ဒါကျွန်တော်တို့ဒါအတူတူတခီးနဲ့သွားတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့အဲ့လိုပူးပေါင်းဆောင်ရွက်နေရတယ်ရှိပါတယ်ဒီခါကျတော့ဟိုနိုင်ငံရေးအထွေးခေါ်မရှိဘူးဆိုရင်ဒါကတတဆိုတဲ့စကားကဒီနေရာမှာတော့နည်းနည်းလေးအန်ဆော်တယ်လို့ပြောချင်ပါလေကျွန်တော်တို့ဒီ PDF တွေ local PDF တွေအားလုံးကနိုင်ငံရေးအထွေးခေါ်ကိုအခြေခံပြီးတော့ဒီပြည်သူတော်လှန်ရေးကိုဒါပြည်သူတော်လှန်ရေးတော်လှန်ရေးကိုဒါဆင်နွှဲနေကြတာပါဒီခါကျတော့နှခုတည်းကဒီမိုကရေစီမြန်လို့သိရှိပြီးသားလူအခွင့်ရေးကိုမြန်လို့သိရှိပြီးသားအဲ့ဒီအပေါ်မှာပြီးတော့ဒီစစ်အာဏာရှင်တွေရဲ့ဆိုးရုပ်တဲ့အကျဉ်းစရိုက်တွေကိုလည်းမကြိုက်တဲ့စိတ်ရှိပြီးသားပါ။အဲ့ဒီအပေါ်မှာတော်လန်တာဖြစ်တဲ့အတွက်နိုင်ငံရေးအတွေ့အခေါ်အခြေခံအကြောင်းတရားရှိပါတယ်။အဲ့ဒီအခြေခံအကြောင်းတရားကြောင့်လည်းဒီတော်လန်ရင်းပေါ်ပေါက်လာတာဖြစ်ပါတယ်။ဒါပေမဲ့သောရပြောလို့ဒေသန္တရအခြေအနေရအရေးပေါ်စိတ်ခံစားမှုအရာကျူးလွန်ခဲ့တဲ့ပြစ်မှုတွေတော့ရှိတယ်။အဲ့ဒီပြစ်မှုတွေကိုလည်းကျွန်တော်တို့ကညှိနှိုင်းဆွေးနွေးတဲ့ကိစ္စတွေပေါင်းဆက်ဖြေရှင်းပေးတဲ့ကိစ္စတွေနဲ့အရေးယူဆောင်ရွက်ပေးနေတာရှိတယ်လို့ပြစ်မှုလိုက်ကိုအရေးယူဆောင်ရွက်နေတာရင်းလည်းရှိပါတယ်ကျွန်တော်တို့အဲ့လိုပဲပြစ်မှုလိုက်ကိုလည်းကျွန်တော်တို့အရေးယူဆောင်ရွက်ပြီးတော့သက်ဆိုင်တဲ့ဝန်ကြီးဌာနတွေပေါ့နော်တရားရေးဝန်ကြီးဌာနတို့နောက်ဒီမိုဟိုင်းတို့နဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ဆောင်ရွက်နေတာဆောင်ရွက်နေပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီတော်လန်ရေးတက်တွေဟာပြည်သူ့ကာကွယ်တက်မတော့ဆိုတာနဲ့အညီပြည်သူကိုကာကွယ်ရပါမယ်ပြည်သူသားအမိပြည်သူသားအဖပြည်သူအထက်ကြီးမြတ်သောအချင်းရာမရှိပါဘယ်သောအခါမှဆိုပြီးတိတ်နှလုံးတွင်းချပါမယ်ဒါအပြင်ဒီမိုကရေစီလူ့ခွင့်ရေးနဲ့ဖက်ဒရယ်ဝါရဆိုင်ရာနိုင်ငံရေးအတွေးခေါ်လက်နက်တွေကိုတိုင်ဆွဲမှသာလက်ရုံးကြီးနှလုံးကြီးနဲ့ပြေးွားတဲ့တော်လည်းတက်မတော်သားကောင်းတွေဖြစ်လာမှာပါလက်နက်ကင်တော်လည်းအဓိကကြားတဲ့ဉျန်းရှိသွားတဲ့အတွေးခေါ်တော်လည်းအကြောင်းကြီးလဲကြားအနေနဲ့တင်ပြပေးပါဦးခင်ဗျာအဓိကတော့လေဆောရောကပြောခဲ့သလိုပါပဲကျွန်တော်တို့ရဲ့တော်လိုင်းရဲဘော်တွေအားလုံးဒီအခြေခံဒီမိုကရေစီကိုမျက်နှာစိတ်ပြီးတော့စစ်အာဏာရှင်တွေရဲ့ဆိုးရုပ်တဲ့အကျင့်စရိုက်တွေအမူအကျင့်တွေအတွေ့အခေါ်တွေကိုနှစ်ပေါင်းများစွာကြုံတွေ့လာတဲ့ခါကျတော့မကြိုက်တဲ့စိတ်နော်ခြုံပြောမှမှမဆိုမတရားမှုတွေကိုမကြိုက်တဲ့စိတ်တရားမှုကိုမြန်လို့ရစိတ်ကာကွယ်လို့ရစိတ်ဆိုတော့ကျွန်တော်တို့ဒါအခြေခံအကြောင်းတရားဒါအဲ့ဒါရှင်းပြီးသားပါအဲ့ဒီအကြောင်းတရားကိုပဲကျွန်တော်တို့ကဟိုပြီးပြီးတော့တော်လိုင်းရေးလှုပ်လာတဲ့အခါကျတော့ဒီဆောရပြောဆိုကိုညာနဲ့ရှင်ပြီးတော့လှုပ်တဲ့တော်လိုင်းရေးလို့လဲဒါပြောလို့ရပါတယ်ဒ
ဒါပေမဲ့လည်းသောရပြောသလိုပေါ့နေရာဒေသအခြေခံကိုရုပ်တရက်ကြီးဂျုံတွေးလိုက်ရတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဟိုလိုအပ်ချက်တွေရှိတယ်အပြောင်းလဲလေးတွေရှိတယ်ဒီကခါကျတော့အဲ့အပြောင်းလဲလေးတွေရှိပေမဲ့လည်းကျွန်တော်တို့ကဒီတော်လိုင်းရေးအကြီးတစ်စုံလုံးနဲ့စာရင်ပြီးတော့ကိုယ့်နဲ့ပြောမယ်ဆိုရင်တော်လိုင်းနေတဲ့တော်လိုင်းရေးအင်အားစုတွေရဲ့အင်အားကသိမ့်ချီပြီးတော့ရှိပါသိမ့်ချီပြီးတော့ရှိပါဒါပေမဲ့ဖြစ်လိုက်တဲ့ဒီခေတ်မှာဆိုရှယ်မီဒီယာခေတ်ဖြစ်တဲ့အတွက်ပြဿနာတွေပေါ်လာရင်ဘယ်သူမှလည်းဖတ်ထားလို့မရပါဘူး။ဒါကပြဿနာတွေပေါ်လာတယ်။ပေါ်လာတဲ့ပြဿနာラインကတော့ဒါဆိုရှယ်မီဒီယာပေါ်မှာရောက်တယ်။ပြည်သူတွေရဲ့တုံ့ပြန်မှုကိုရတယ်။ပြီးတော့ကျွန်တော်တို့ဝန်ကြီးဌာနတွေကလည်းအဲ့ဒီအပေါ်မှာလည်းလောက်ကန်လက်ရောညီတွေပြည်သူတွေရဲ့ဆန္ဒနဲ့ညီကန်တွေဖြည့်ရှင်းဆောင်ရရတယ်။ဆရာရှိတာပေါ့နော်။ဆိုတော့ပြောချင်တာကညံနဲ့ရှင်တဲ့တော်လိုင်းရေးကိုငခိုတဲ့ကတော်လိုင်းရေးရဲဘော်တွေကစလှုပ်ပြီးသားပါ။သူတို့ရဲ့စိတ်ထဲမှာ Federal ဒီမိုကရေစီနိုင်ငံတော်သစ်ပေါ်ပေါက်ဖို့ဆိုတာဒီတော်လိုင်းရေးရဲ့အဓိကဥတီချက်ပါ။ဆိုတော့တော်လိုင်းရေးရဲဘော်အားလုံးဒီ Federal Democracy နိုင်ငံတော်ကြီးပေါ်ပေါက်ဖို့တိုင်းရင်းသားအားလုံးအေးတူပြီးမြတ်အုပ်ချုပ်အခွင့်ဒဏ်သူအခွင့်ရဖို့ဆိုတဲ့အခြေခံမူပေါ်မှာညံနဲ့ရှင်ပြီးတော့တော်လှန်နေကြတာပါ။တော်လှန်နေတာတော်လှန်နေကြတယ်လို့ပြောချင်ပါတယ်။ဆောရောင်ပြောလို့ပေါ့။အမှုခင်းတဲ့ကိစ္စတွေအလွဲအကျော်လေးတွေကတော့ရှိပါတယ်။ဒါပေမဲ့သိချီပြီးတော့သိန်း2သိန်း3သိန်း4သိန်း5သိန်းမကတဲ့တော်လိုင်းရေးသမားတွေမှာဒီလောက်အမှုလေးတွေလွဲချော်မှုလေးတွေကတော့ဒါမဆိုးသလောက်လို့ပဲပြောချင်ပါတယ်။အဲ့ဒါတွေကလည်းလုံးဝလမ်းကြောင်းလွဲချော်ရတာမဟုတ်ဘဲနဲ့ကျွန်တော်တို့တက်မှတ်လို့ရတဲ့လမ်းကြောင်းအတိုင်းကိုတက်မှတ်ပြီးတော့တော်လိုင်းရေးအတွက်ကိုရှေ့လျှောက်ရှေ့ရှုပြီးတော့ဒါရှောင်လန်းနေကြတာပါ။ဒါကြောင့်တော်ညာနဲ့ရှင်တဲ့တော်လိုင်းရေးအတွက်ကိုဆွေးနွေးရတာလည်းကျွန်တော်တို့ရဲဘော်တွေအားလုံးကညာနဲ့ရှင်ပြီးတော့တော်လိုင်းနေတယ်ဆိုတာကိုလည်းထပ်လောင်းပြီးတော့ပြောချင်ပါလေ။ဟုတ်ကဲ့ပါခင်ဗျဒီစစ်ပွဲတစ်ပွဲမှာအရေးကြီးဆုံးကသတင်းအချက်အလက်ပဲဖြစ်ပါတယ်ခင်ဗျစစ်အုပ်စုဘက်ကနေလဲထောက်လှမ်းနည်းပညာတွေအဆင့်မြင့်နေပါတယ်ဒီပြည်သူတွေအနေနဲ့ဆိုတော့တော်လှန်ရေးစစ်အောင်မြင်ရေးကိုဘယ်လိုအခန်းကဏ္ဍကနေပါဝင်နိုင်မလဲဥပမာစစ်အုပ်စုနဲ့ပတ်သက်တဲ့သတင်းအချက်အလက်ဆိုရင်ဘယ်လိုတိုင်ကြားနိုင်မလဲပေါ့နော်ဒါလေးလဲဆရာအဲပြည်သူတွေသိသွားအောင်ပေါ့နော်ဒါလေးရှင်းပြပေးပါအောင်ခင်ဗျဆိုတော့လေဟိုအစောတော့အမိုင်းကကျွန်တော်ပြောခဲ့သလိုဒီတော်လှန်ရေးကဘသူတစုံတူအဖွဲ့အစည်းတစ်ခုရဲ့တော်လှန်ရေးမဟုတ်ဘူးပြည်သူတွေစုဆောင်တဲ့ပြည်သူတော်လှန်ရေးကျွန်တော်တို့ဒီအစိုးရအဖွဲ့ NUG ပြင်တော်၎င်းတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဒီပင်လျင်ပြည်သူကိုယ်စားတော်လှန်ပေးရတယ်အဲ့ခါကျတော့ဆိုတော့အဲ့ဒီအချိန်မှာဆိုတော့ပြည်သူတွေကနှခိုတွေကပူးပေါင်းပါဝင်မှုကအားကအင်မတန်ကောင်းမွန်သားပါအင်မတန်ကောင်းမွန်သားပါဆိုတော့အားနဲ့ပတ်သက်ပြီးတော့ဂျုံလို့တော့ကျွန်တော်ပြောချင်ပါသေးတယ်အဲ့ဒီအချိန်ကဟိုကျွန်တော်ထောင်ကျနေတဲ့အချိန်ပေါ့နော်ထောင်ထဲမှာပြီးကြတဲ့နှစ်ကဆိုတော့ဟိုမင်းအောင်လှိုင်တို့ပြောတဲ့စကားပါရုရှားမှာဟိုအင်သက်သွားတော့သူဖြေတဲ့စကားအခုအင်မတန်အားရတယ်။ဘာပြောရလဲဆိုတဲ့ခါကျတော့အာဏာသိမ်းလိုက်တယ်တဲ့ပြည်သူတွေအဲ့လောက်ကြီးတခဲနဲ့ကြီးဆန့်ကျင်နေမယ်လို့မထင်မိခဲ့ဘူးတဲ့။မအားလားပြောတဲ့စကားဆိုတော့ကျွန်တော်တို့ပြည်သူတွေဂုံဘုတ်ကိုအထွေအထူးညှောရမလို့ပါဘူးမအားလားကပြောလိုက်တော့စကားပြည်သူတွေအဲ့လောက်ကြီးတခဲနဲ့ဒီတော်လှန်မယ်တွန်းလှန်မယ်လို့မထင်မိခဲ့ဘူးတဲ့ပြည်သူကိုရှော့တက်ခဲ့တာပေါ့နော်ဆိုတော့ပြောချင်တာကဒီတော်လှန်ရေးကငိုတဲ့အတားပြည်သူတော်လှန်ရေးပြည်သူတွေဘယ်ပေါင်းစုံကပူးပေါင်းပါဝင်မှုအားကောင်းမိသားပါဆိုတော့ဟိုအဲ့လိုအားကောင်းလို့ကောင်းနဲ့လဲလုံလို့လဲတော်လှန်ရေးကခုခံတွန်းလှန်စစ်ကနေပြီးတော့ကျွန်တော်တို့ကတိုက်ပွဲပေါ်ဆောင်နိုင်တဲ့နေရာဒီကောင်တွေတိုက်ရင်းတွေကိုတကားခောက်နိုင်တဲ့နေရာမရွက်ကိုအခုတရွေးဆွတ်နိုင်တဲ့နေရာအဆင့်ကိုဒါရောက်ခဲ့တာပါဆိုတော့ပြည်သူတွေအဲထပ်ပြီးတော့လဲပူပေါင်းပါဝင်နေတာရှိပါတယ်ဆိုတော့ဥပမာဆိုပြည်ထဲမှာနေတဲ့ပြည်သူတွေဆိုရင်ကျွန်တော်တို့ဘာလောက်ကြမဲ့ဟေးဆိုတာနဲ့ညီညာညာနဲ့လိုက်လောက်ကြတယ်ရှိတယ်အဲ့လိုပဲဥပမာဘိုက်ကောက်လုံးမဲ့ဟေးဆိုရင်ဘိုက်ကောက်တွေလောက်ကြတယ်ဆိုတော့အဲ့ဒါကြောင့်ဟိုမြန်မာပြည်သားတို့ဥပိုင်ရထုတ်တဲ့ပစ္စည်းတွေဆိုရင်တော်တော်များများကိုရောင်းအားကျသွားတယ်လို့ဆိုလဲကျွန်တော်တို့သိရပါတယ်စစ်ကောင်စီရဲ့အရင်အမြစ်တွေကျသွားတာပေါ့နော်ဆိုတော့ပြည်သူတွေအနေနဲ့လည်းအဲ့လိုဟိုစကားဆိုင်ပစ္စည်းတွေကိုအတတ်နိုင်ဆုံးလုံးဝမသုံးဘဲနဲ့နေမယ်အတတ်နိုင်ဆုံးရှော့ရှော့သုံးဆွဲပြီးတော့လဲတော်လိုင်းရင်းမှာလဲဆက်ပြီးတော့ပါဝင်နေကြတာရှိသလိုထပ်ပြီးတော့လဲအဲ့ဒါပို့ပြီးတော့လဲဥပပေါင်းပါဝင်ပေးကြဖို့လဲကျွန်တော်ဒီနေ့ကတိုက်တွန်းနေပါတယ်ဒီနေ့ကနေပြီးတော့လဲဟိုထပ်လောင်းပြီးတော့ဒါမေတ္တာရက်ခံနေပါအရှိတမ်းမှာဝင်ပြီးတော့ကျွန်တော်တို့တိုက်ပွဲဝင်နေတဲ့ပြည်သူတွေရှိတယ်ပြည်သူသားကောင်းတွေရှိတယ်အဝေးတနေရနေပြီးတော့ထောက်ပို့ပေးနေတဲ့ပြည်သူတွေရှိတယ်ရဲဘော်တွေအတွက်ကိုလိုသမျှပစ္စည်းတွေထောက်ပို့ပေးနေတဲ့ပြည်သူတွေရှိတယ်ပြည်တွင်းမှာလည်းကျွန်တော်တို့စီမံဆိုဝန်ကြီးဌာနမှာဆိုရင်ဖဲသည့်စီမံချက်ဆိုတာရှိပါတယ်ဌာနဆိုင်ရာအသီးသီးကဟိုဝန်ထမ်းတွေပေါ့နော်
လက်ရှိဟိုမှာကျွန်တော်တို့ကအစွန်းတွေကျွန်တော်တို့ဆက်သွယ်လာတာရှိတယ်တိုင်ရင်တပ်ဖွဲ့တွေကရှိတယ်နောက်ဌာနဆိုင်ရာတွေကရှိတယ်ဆိုတော့သူတို့ရဲ့အရေးပါမှုနေရာအလိုက်ကိုကြည့်ပြီးတော့ကျွန်တော်တို့ကတချို့ကိစ္စတွေမှာကြာတော့ထွက်လာမယ်လို့ပြောရဆိုမထွက်လာနဲ့ဒီထဲမှာနေပါနေပြီးတော့လိုအပ်တဲ့သတင်းအချက်အလက်တွေကိုကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်ပါဆိုတော့ဖဲသည့်စီမံချက်တွေလည်းရှိတယ်အဲ့ဒါကြောင့်ပဲသူတို့ဘယ်စီမံချက်လုပ်လို့ဘာချုပ်ဝက်လို့ပြောပြောကျွန်တော်တို့စီကိုဒါစက္ကန့်မကြာဘူးချက်ချင်းကိုရောက်တာပါဆိုတော့အဲ့လိုဖြည့်သည့်စီမံချက်နဲ့ပူးပေါင်းပါဝင်ဆောင်ရွက်နေတဲ့ပြည်သူတွေလည်းရှိတယ်သူတက်ကကျတော့ပြည်သူတို့ရဲ့ပူးပေါင်းပါဝင်အားကားတော့ကျွန်တော်တို့ကလုံးဝကိုဘုရားဟိုအချိန်ကောင်းကောင်းနဲ့သွားနေပါတယ်ဒီထက်လည်းပို့ပြီးတော့လည်းဆက်ပြီးတော့လုပ်ပေးဖို့တိုက်တွန်းနေပါတယ်အဲ့လိုပဲတခါဟိုလေချောင်းအန်ရယ်ဆိုရင်လည်းဥပမာဆိုကျွန်တော်တို့ကစကောက်တွေအဖွဲ့တွေထောင်ထားတာရှိပါတယ်ဘယ်နေရာဘယ်လင်းတက်သွားတဲ့ဘယ်ကိုဆိုတော့အဲ့လိုသတင်းပေးရတဲ့ channel တွေလည်းအများကြီးဒီလောက်ကန်ဆောင်ထားတာရှိတဲ့ခါကျပြည်သူတွေရဲ့ပူးပေါင်းပါဝင်မှုကလက်ရှိလည်းထပ်ပြောင်းရနေပါတယ်ဆိုတော့ပြည်သူတွေမသိဆိုတော့တီးတဲ့ပြည်သူတွေကပူးပေါင်းဆောင်ရွက်တာအင်မတန်အားကောင်းသလိုမသိသေးတဲ့ပြည်သူတွေကိုလည်းဒီနေရာနေပြီးမေတ္တာရက်ခံနေပါတယ်ဟိုအနည်းဆုံးဘာမှမလုပ်နိုင်ဘူးဆိုရင်တော့စကားဆရဲ့ပြည်သူတွေကိုမသုံးဖို့စကားဆရဲ့သတင်းတွေကိုလေးစားတဲ့မှာ Facebook မှာဆိုကျွန်တော်တို့အမျိုးသားဒီကာကွယ်ရေးဝန်ကြီးဌာနရဲ့ page တွေရှိပါတယ်ဆိုတော့အဲ့ဒီမှာလည်းသတင်းပို့ပြီးတော့ဆောင်ရွက်ဖို့နောက် Telegram channel တွေလည်းကျွန်တော်တို့ထုတ်ထားရရှိပါတယ်အဲ့မှာလည်းပူပေါင်းပြီးတော့စကားဆရဲ့သတင်းတွေကိုပူပေါင်းပါဝင်ပေးခြင်းဖြင့်လည်းဒါဆောင်ရွက်ပေးရဖို့လည်းကျွန်တော်ဒီနေ့ကနေပြီးထပ်မံပြီးတော့တိုက်တွန်းနေပါတယ်ဆိုတော့ဟိုပြည်သူတွေကိုကျွန်တော်တို့အထူးတလည်ချီးကျူးစရာမလိုပါဘူးမအားလားကိုယ်တိုင်ကပြောထားတဲ့အတွက်ပြည်သူတွေကိုယ့်အကူဂုဏ်ယူသမ်းပါအဲ့ဒီဂုဏ်ကိုထပ်ပြီးတော့ထိန်းပြီးတော့ຫນွေဦးဒေါ်လာရင်းအောင်ပွဲရတဲ့အသည့်ကိုလည်းထပ်ပြီးတော့ပူပေါင်းပါဝင်ပေးဖို့လည်းထပ်လောင်းပြီးတော့တိုက်တွန်းနေပါတယ်ဟုတ်ကဲ့ပါခင်ဗျာဒီတော်လန်စစ်ပွဲအောင်နိုင်မှာလူမျိုးပေါင်းစုံတော်လန်အင်အားစုတွေရဲ့နှုတ်ဖြင့်ဆောင်ပါခြင်းလက်ဖြင့်ဆောင်ပါခြင်းကအလွန်ရေးကြီးပါတယ်ဒီအမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီ NUG ရှင်နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့အနေနဲ့ NUCC မှာမပူးပေါင်းမပါဝင်သေးတဲ့လူမျိုးစုတော်လန်အင်အားစုတွေနဲ့ပေါ့နော်မဟာမိတ်ဆက်ဆံရေးကဘယ်လောက်ထိခီးပေါက်နေပြီလဲပေါ့နော်ဒါလေးလေးပြည်သူတွေသိသွားအောင်ဆရာဆိုတော့လေဟိုကျွန်တော်အနေနဲ့တော့ NUCC ဆိုတာတဲ့ပေါ့နော်ဟို MOD ရဲ့တာဝန်ရှိတဲ့လူတယောက်အနေနဲ့ပဲကျွန်တော်အမြင်ကိုပြောခြင်းပါတယ်ဒီဘက်ခါကျတော့တော်လိုင်းရင်းမှာကပြည်သူစတဲ့ကလေနှုတ်ဦးဆောင်ပါခြင်းလက်ဦးဆောင်ပါခြင်းဆိုတာရှိခဲ့ပြီးသားပါကျွန်တော်တို့တွေတော်လိုင်းရင်းအခုဆိုကျွန်တော်တို့ကိုယ်တိုင်လည်းဒါလုံခြုံနေပြီတနေရာမှာရောက်နေတယ်ဆိုတော့အိုးအဲ့လိုပဲတော်လိုင်းရဲ့အစပိုင်းမှာပြည်သူတွေအားလုံးကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထွက်လာကြတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကဝမ်းပန်းတသာနဲ့သို့ဆောင်ပါခြင်းလက်ဦးဆောင်ပါခြင်းပေးတယ်စစ်ပညာတွေသင်ပေးတယ်အထောက်ပံ့တွေပူးပေါင်းရှာပေးတယ်အဲ့ဒီကမှတော်လိုင်းကြီးကိုစိုက်ပြီးတော့တရေတည်ခဲ့ရတာကိုဒီခါကျတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေမဟာမိတ်အဖွဲ့တွေရဲ့နှုတ်ဦးဆောင်ပါခြင်းလက်ဦးဆောင်ပါခြင်းအင်းကဘယ်လိုဖြစ်အရေးကြီးလဲဆိုတဲ့ခါကျတော်လိုင်းမှာဒါဟိုအဓိကအခမ်းအနားကလည်းပါပါတယ်ဒါပေမဲ့တချို့အဖွဲ့အစည်းတွေကြတော့လေသူရဲ့ရည်တည်မှုအရအခုဆိုရင်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်ဖွဲ့ပြီးတော့ဟိုအတူပူးပေါင်းတော်လှန်နေကြတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်လို့တချို့တွေကြတော့လေသူရဲ့ရည်တည်မှုအရဟိုအချင်းအခါကိုစောင့်ကြည့်ပြီးတော့ဟိုနေနေကြတဲ့အဖွဲ့တွေလည်းရှိပါသေးတယ်ဒါပေမဲ့အဲ့ဒီအဖွဲ့တွေရဲ့ရည်ရွယ်ချက်ကလည်းဘာလဲဆိုတော့ဘုံရည်တည်ချက်ကတစ်ခုပဲရှိပါတယ်စည်ရနာရှင်ကိုတိုက်ဖို့ဆက်ခါကြတချို့အဖွဲ့အစည်းတွေဆိုရင်တရားဝင်ရတာစကားစားနဲ့ဟိုဟိုငင်းငင်းရေးစာချုပ်လေးတွေထိုးထားလို့ခံပြနေပေမဲ့လည်းယူနီဖောင်းချုပ်ပြီးတော့ဝင်တိုက်ပေးတာလည်းအများကြီးရှိပါတယ်။ဒီတစ်ခါကျတော့ဟိုအားလုံးကရဲ့သဘောတရားရတော့ဘုံရန်သူဆိုတာစကားစားပြုတ်ချမ်းမှအားလုံးလိုလားတောင်းတာတဲ့ဒီဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တိတ်ကိုထူထောင်မှာဖြစ်တဲ့အတွက်နှုတ်ဦးဆောင်ပါခြင်းလက်ဦးဆောင်ပါခြင်းမဟာမိတ်သက်ဆိုင်ရေးအရေးတရားပူးပေါင်းဆောင်ရွက်နေကြပါတယ်။အဲ့နှုတ်ဆောင်ပါခြင်းလက်ဆောင်ပါခြင်းမဟာမိတ်ဆက်ဆံရေးဒီလည်းဒီတော်လိုင်းရဲ့ရေးကြီးတဲ့အခမ်းအနားကလည်းပါဝင်ပါတယ်ဆိုတာကိုလည်းထပ်လောင်းပြီးပြောချင်ပါတယ်အတန်ပြတ်သွားတာလားဟုတ်ကဲ့ပါခင်ဗျာပြည်သူလူထုကလည်းဒီတော်လိုင်းကြီးပေါ့နော်ဒီကာလရှိကြလာနဲ့အမြပေါ့နော်စိတ်ပြည့်အားငယ်တာတွေဖြစ်လာတာတွေတွေ့ရပါတယ်ဒီ NUG နဲ့ PDF တွေအပေါ်မှာလည်းဝီဘိုက်ဟယ်လိုဆရာကြားလားမသိခင်ဗျာဟုတ်ဟုတ်ဟယ်လိုဟယ်လိုဆရာကြားလားဟယ်လိုဆရာကြားလားမသိခင်ဗျာဟုတ်ဒီဆရာဘက်က
อ๋อโอเคป่ะครับเนี่ยครับจารุดีปิดูลูลูก็เลยป่ะเนาะตอนนี้กาลจาลาเนี่ยอเหมะစိတ်ပြတ်အားငယ်တာတွေတချို့ဖြစ်လာပါတယ်ဒီ NUG နဲ့ PDF တွေအပေါ်ဝေဖန်တာတွေလည်းတချို့ရှိနေပါတယ်ဒီအပေါ်မှာရောတရားအနေနဲ့ဒီတာဝန်ရှိသူတရားအနေနဲ့ဗာမားဒီပေါ့နော်ဒီပြောကြားလိုပါတယ်နံပါတ်1ပြည်သူလူထုကဝေဖန်တယ်ဆိုတာနဲ့တပတ်အုပ်စုရဲ့ဆိုင်ဝါတွေစိတ်သက်ဆင်ရေးတွေကအဓိကကြပါတယ်ဆိုတော့အားလုံးကမ္ဘာနိုင်ငံရဲ့အခင်းချင်းကိုရောမြမရာဆိုရင်ဘယ်ရာဆိုရင်ကိုပဲကြည့်ကြည့်ပါတနက်ကင်ပြီးတော့အနှစ်ပေါင်း80နော်ချောင်းတော့80ကျော်လောက်60နှစ်အာဏာသိမ်းပြီးတဲ့ပေါ့နော်ဒီဘက်ပိုင်းကိုထိတောက်လျှောက်နနကင်ပြီးတော့ပြည်သူကိုအနိုင်ကျင့်လာတဲ့အဖွဲ့အစည်းကိုဘောပန်နဲ့ကျွန်တော်တို့ပြည်သူတွေအားလုံးတိုက်ခဲ့ရတာပါဆိုတော့ဘယ်ကမ္ဘာသမိုင်းမှာမှဒီလောက်အစဉ်တည်းမြင်တဲ့အောင်ပွဲမျိုးမရဘူးသိပါဘူးဆိုတော့ပြည်သူတွေကမြ мян အောင်ကျင်တဲ့စိတ်ကတော့ရှိပါတယ်ဒါကလည်းဘာလို့အောင်ကျင်တာလဲဆိုတဲ့အခါကျတိုက်ပွဲလက်တွေ့တိုက်ပွဲဝင်နေရတဲ့ PDF ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနော်ပြည်တွင်းမှာနှိမ့်ဆက်ခံနေရတဲ့ပြည်သူတွေစကားဆိုင်ရရဆက်ဆက်နှိမ့်နှင်းခံနေရတဲ့ပြည်သူတွေရဲ့ဒုက္ခဘေးတွေကိုအမြန်လွတ်စေခြင်းလို့ပါ။ဒါတော့အားမရဘူးမချင်မရဘူးဖြစ်တယ်ဆိုတဲ့အပိုင်းရဲ့အများဆုံးမြဖြားခံလာတာစကားဆိုင်ရဲ့ဒါဝါဒထက်မီဒီယာတွေကတဆင့်လာတာပါ။တကယ်တမ်းကျတော့ပြည်သူတွေအားလုံးကအခုရရှိတဲ့အစဉ်တန်းတော်လိုင်းရဲ့အစဉ်တန်းဒီတဲ့ရရှိပြီးတော့ဒီတဲ့မြင်တဲ့အောင်ပွဲကိုအမြန်ဆုံးရရှိဖို့ကိုပူးပေါင်းပြီးတော့ဆောင်ရနေကြတာပါဆိုတော့ဟိုဝေဖန်တဲ့ပုံကိုယ်တွေလည်းတချို့ပုံကိုယ်တွေလည်းရှိကောင်းရှိပါလိမ့်မယ်ဒါကလည်းအပြုသဘောဆောင်တဲ့ဝေဖန်မှုမျိုးနဲ့အကြံပေးမှုမျိုးနဲ့ပဲဒါပြည်သူတွေကဒါအကြံပေးနေကြတာပါဆိုတော့ဒီနေရာမှာကျွန်တော်ထပ်လောင်းပြီးတော့ပြည်သူလူထုကိုပြောချင်ပါတယ်ကျွန်တော်တို့ညီညီညွတ်ညွတ်နဲ့တိုက်ခဲလို့ကျွန်တော်တို့ကစိတ်ဓာတ်အရသောတော့အရှိမပြောခဲ့သလိုစိတ်ဓာတ်အရလုံးဝကျွန်တော်တို့အသာစီးကိုရောင်းနေဒီကောင်နေစိတ်ဓာတ်ရအောင်ဆုံးမြောင်းဆုံးကိုတော့ရောက်နေပြီဂျုံဝတ္ထုအရာတာကျွန်တော်တို့တတွေ့သိမ့်ဖို့အခက်ထင်ခိုက်တန့်လေအတိုင်းတာကလည်းအနည်းငယ်ပဲလိုတော့တဲ့အချိန်ကျွန်တော်တို့အသာစီးရတဲ့အချိန်မှာဒါကျွန်တော်တို့ကပို့ပြီးတော့သီလုံးရပါမယ်ပို့ပြီးတော့ကျွန်တော်တို့ကြောချင်းကတ်ထားပါမယ်ပို့ပြီးတော့လည်းတော်လိုင်းရင်မှာပုံပေါဝင်ကြပါမယ်တစ်ဖက်ကမီဒီယာရဲ့အင်မတန်ကြောက်ပြီးတော့ဝါဒမိုင်းတိုက်နေတဲ့လူတွေရဲ့ဟိုသတင်းအမှားတွေကိုမယုံဘဲနဲ့ရှင်းဆက်ပြီးတော့သွားဖို့လိုပါတယ်ဆိုတော့လည်းထပ်မံပြီးတော့ကျွန်တော်တိုက်တွန်းညင်ပါတယ်တိုက်တွန်းတင်ပြညင်ပါနဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီကနေ့မှဆိုလို့ရှိရင်လည်းတင်ဆက်လာတော့ကိုတော်တော်ကိုခီးရောက်လာခဲ့ပြီဆိုတော့ဒီစီစဉ်ရဲ့နောက်ဆုံးအနေနဲ့ပေါ့နော်ပြည်သူလူထုကိုအားရှော့မသွားဖို့ဖြည့်ဆက်ပြောကြားလိုတာရှိမယ်ဆိုလို့ရှိရင်ဆရာအနေနဲ့ညီကုန်းချုပ်အနေနဲ့ဆွေးနွေးပေးပါဦးခင်ဗျာဆိုတော့လေဟိုပြည်သူလူထုကိုအားရှော့မသွားဖို့ဆိုတာကလေတကယ်တမ်းကျတော့လေဟိုတကယ်တမ်းတိုက်ပွဲဝင်နေတဲ့ဒီလူလူတွေကလေအာမရော့ဘူးငါတို့နိုင်တော့မှာပါငါတို့နိုင်တော့မယ်ဆိုတဲ့အခြေအနေကိုသိနေကြပြီငါတို့နိုင်တော့မယ်ဆိုတဲ့အခြေအနေကိုသိတဲ့ခါကျတော့အာပိုတင်းပြီးတော့ကိုပြည်သူတွေကပို့ပြီးတော့ပူပေါင်းပါဝင်နေကြပြီဆိုတော့စေရေးခြေအနေရဆိုရင်လည်းဥပမာဆိုရင်ကြည့်ပါဦးဟိုးအရင်ပြီးခဲ့တဲ့လတွေတုန်းကသုံးမမှုမရခဲ့တဲ့တင်းသားကြီးလိုနေရာမျိုးနော်မနစ်ဟိုမနစ်တင်းရဆိုရင်လည်းကရားမှာကြံခဲ့တဲ့မဲဆဲလိုနေရာမျိုးတွေဆိုရင်ကျွန်တော်တို့ပြည်သူလူလူလက်ထဲကိုရောက်နေပြီလေဟုတ်တယ်မလားဆိုတဲ့အခါကျတော့ကျွန်တော်တို့ကနိုင်နေပြီနိုင်နေပြီကျွန်တော်တို့ဆိုတဲ့အခါကျတော့စိတ်တပိုင်းဆိုင်ရာရလည်းလုံးဝဒီကောင်တွေအပြတ်သက်တာဝါပြီဒီပြင်ချင်းတွေရလည်းကျွန်တော်တို့ကအားလုံးကိုပတ်ဝိုင်းချုံပြီးတော့ကျွန်တော်တို့လုံးနိုင်နေပြီဖြစ်တယ်လေကျွန်တော်တို့နိုင်နေပါပြီအားတင်းထားကြပါမယ်ထပ်ပြီးတော့ညီညွတ်စုလေးနဲ့ပဲဆောရံပြောတဲ့စကားကိုထပ်ပြောပြင်ပါတယ်ကျွန်တော်တို့အဆုံးစုံထိဆက်ရနာရှင်လုံးဝကြဆုံးသွားတဲ့အထိကျွန်တော်တို့အားလုံးလိုလားတောင်းတနေတဲ့ Federal Democracy နိုင်ငံတော်တည်ပေါ်ပေါက်လာတဲ့အထိကျွန်တော်တို့ဝိုင်းဝန်းပြီးတော့လုပ်ငန်းဆောင်ရွက်ဖို့ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်။အဲ့ဒီတာဝန်ကိုမချေပြွန်ခဲ့ဘူးဆိုရင်ခင်ဗျားတို့ကျွန်တော်တို့ရဲ့သားသမီးတွေမြင်းမြစ်တွေဆီအနာရှင်ရဲ့အောက်ထဲမှာကြုံထက်ဖြစ်ရင်ခင်ဗျားတို့ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်။အဲ့ဒါကြောင့်အားတင်းပြီးတော့ဒီတော်လိုင်းရင်းမှာပို့ပြီးတော့ပုံမဆောင်ရွက်ပေးကြပါလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာအခုလိုပြည်သူတော်လည်းတာဝန်တွေမမလက်တဲ့ဂျာကနေပြီးတော့အချိန်ပေးဖြည့်ဆို့ပြီးတယ်ကျွန်တော်တို့ဒီဘာတော့မြို့သားညီညွတ်အစိုးရကာကွယ်ဝင်ကြီးဌာနကသူ့အတွင်းဝင်ဆာမောင်မောင်ဆွေကိုကျွန်တော်များ Federal FM မန်လေး Why not do why not တာများကကျေးဇူးထူးတင်ရှိပါတယ်ခင်ဗျာတော်လည်းတာဝန်တွေကိုဘေးကင်းကင်းနဲ့စတဲ့တဘိုးဆက်လက်တောင်ရွက်နိုင်ပါစေလို့လည်းဆန္ဒပြုလိုက်ပါတယ်ခင်ဗျာ
ဟုတ်ကဲ့ပါညီလေးတို့လည်းကျန်းကျန်းမာမာနဲ့တော်လိုင်းတာဝန်တွေကိုဆက်လက်ပြီးတော့ထမ်းဆောင်နိုင်ပါလိမ့်မယ်ပြည်သူအားလုံးအားလုံးနဲ့ကျန်းကျန်းမာမာနဲ့ကျွန်တော်တော်လိုင်းပြီးတဲ့အခါမှာနိုင်ငံတော်တည်ဆောက်ရေးကိုတတတာပူးပေါင်းပါဝင်နိုင်ဖို့အတွက်ကိုလည်းကြားမအောင်နေကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်โอเคကျေးဇူးများကြီးတင်ပါတယ်ခင်ဗျအဲကျွန်တော်တို့ဒီနေ့မှာအချိန်ပေးပြီးနားဆင်ခဲ့ကြရတဲ့ဒီသောရရှင်ပြပပြည်သူများအားလုံးလည်းကျွန်တော်တို့ Federal FM Mali Why Not Do Why Not သားများကကျေးဇူးထူးတင်ရှိပါကြောင်းပြောကြားရင်းတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ 90.2 megahertz.